ฮัลโหลดีนี่ป้ายเยลีจังงานลีดีลงมั้ยจนเราไปตะซ่าอ่ะป่ะแม้ป้ายนี่ปูเนี่ยเว้ยอคูอ่ะกากวยซีโทบี้ดอลีจังงานแลไม่หลบอซ่าแลอมาจีซ่าฮะเด้ตองเยสะตะดีตองเยซ่าทาเดฟูเบบี้ลีโกตะเยกโก10นาทีลีจังงานหลบดวามั้ย9เยสะไตปอเนาะหลบพี่ดอตูป้ายลีเปลี่ยนเช็ดดวางลงมั้ยเนาะไอ้เฉ็ดฉินโลษิยเนาะจนเนี่ยดูไลฟ์หลบอ่ะอสินติဖြစ်လို့ရှိရင်စမယ်ကျွန်တော်ပြတဲ့အတိုင်းလက်ကိုအပေါ်ကိုမြောက်ထားမယ်ခြေထောက်ကအပေါ်ကိုမြောက်လိုက်တယ်ဒူးကလည်းအပေါ်ကိုမြောက်နိုင်တဲ့လောက်မြောက်မယ်เนาะဒီအတိုင်းဖြည်းဖြည်းလေးပဲသွားမယ်นี่ติနောက်တမျိုးပြောင်းမယ်အတူတူလောက်ပါပဲเนาะဒါပေမဲ့ तू อ่ะတတောင်စင်းနဲ့ဒူကောင်းကိုတွားထိတာဘယ်ဘက်တတောင်စင်းနဲ့ညာဘက်ဒူကောင်းကိုထိမယ်ညာဘက်တတောင်စင်းနဲ့ဘယ်ဘက်ဒူကောင်းကိုထိမယ်ခုပိုက်ချတဲ့လေ့ကျင့်ခန်းကမိနစ်20ရှိမယ်အရှိ10မိနစ်ကနည်းနည်းလွယ်တယ်ယူယူပိုက်ကိုပဲချချင်တဲ့စစ်ပတ်တွေဘာတွေမရချင်ဘူးပိုက်အရင်ပူနေလို့ချချင်တာတော့ပဲဆိုလို့ရှိရင်အရှိ10မိနစ်လောက်ကိုနေ့တိုင်းလုပ်ပေးရင်လည်းအဆင်ပြေတယ်အနောက်10မိနစ်ကကြာနည်းနည်းလေးပူပြီး heavy ဖြစ်တာပေါ့နော်ပူပြီးတော့စစ်ပတ်တွေဘာတွေရချင်တဲ့ပူအရင်ကြီးကြီးလေးလေးဖြစ်ချင်တော့မိနစ်20စလုံးလုပ်ပေးပေါ့นี่ติဟုတ်ပြီနောက်တစ်မျိုးပြောင်းမယ်အတူတူလောက်ပဲเนาะလက်ကိုပေါ်မြောက်မယ်ခြေထောက်ကအဖြောင့်နေဒီတစ်ခါကဒီတိုင်းလေးပဲသွားမယ်ကျွန်တော်ပြောတယ်80မိနစ်ကတော်တော်လွယ်တယ်ပုံမှန်ပေါ့เนาะ beginner တွေအတွက်လည်းအဆင်ပြေလောက်မယ်လို့ထင်တာပဲမောလို့ရှိရင်တစ်ခွက်နဲ့တစ်ခွက်ကြားထဲမှာ10မိနစ်လောက်နားလို့ရတယ်30စက္ကန့်လောက်နားလို့ရှိရင်ပိုကောင်းပါတယ်3နေဟုတ်ပြီကျွန်တော်ပက်ပြောင်းမယ်เนาะပက်ဖက်ခြေတော့ကိုသွားမယ်2 1နောက်တစ်ခုကခါပေးတာအစီလေးတွေကိုချမယ်သူကခါကိုအောက်ကိုစောင်းလိုက်ရုံပဲเนาะစောင်းလိုက်တဲ့ချိန်မှာလက်ကလေခြေလက်ဖမိုးကဒူးကောင်းကိုကြုံနိုင်အောင်သွားပါအောက်ကိုဖြည်းဖြည်းချင်းသွားမယ်ပြန်လာမယ်အဲ့ဒီခါရဲ့ကြွက်သားကိုသွားပြီးခန်းစားပေးပါအစီလေးလုံနေတာကိုသွားပြီးခန်းစားပေးပါเนาะဟုတ်ပြီကျွန်တော်တို့ပဲပြောင်းမယ်เนาะဒီတိုင်းလေးပဲသွား2 2နောက်တစ်ခုကကျွန်တော်တို့ခြေထောက်ကိုအပေါ်ကိုမြောက်တာဒူးကောင်းကအပေါ်ကိုမြောက်နိုင်တဲ့လောက်မြောက်မယ်เนาะမြောက်တဲ့ချိန်မှာကျွန်တော်တို့ပြေးရနဲ့နည်းနည်းတူမယ်ဒါပေမဲ့အဓိကကအရှိကိုမဟုတ်ဘူးခြေထောက်ဒူးကောင်းအပေါ်ကိုမြောက်တာဒီလိုမျိုးမြောက်တာအရင်မောတယ်မမြောက်နိုင်ဘူးဒူးကောင်းထိမှာဒူးကောင်းနာမှာကြောင်းလို့ရှိရင်ရက်ပြီးတော့ကျွန်တော်ရက်ပြရက်ပြီးတော့ခါကြတော့ဒူးကောင်းလေးကိုမြောက်ရုံလေးပဲအခုပြတဲ့အတိုင်းလေးပဲအဲ့ဒီအတိုင်းလေးသွားလဲရတယ်เนาะကိုအဆင်ပြေတယ်လို့သွားပါ2 2ဟုတ်ပြီနောက်တစ်ခုကခြေထောက်ကိုနည်းနည်းလေးကားပြီးတော့လက်ကိုမြောက်ထားမယ်ညာဘက်ခြေထောက်ကိုနောက်ကိုပြစ်ပြီးတော့ညာဘက်တတောင်စနစ်သွားထိမယ်ပြီးရင်ခြေထောက်ကသူ့နေရာကိုပြန်လာမယ်ဒီတိုင်းလေးပဲအဲဒီတစ်ဖက်ပြီးရင်ဘယ်ဖက်ကိုပြောင်းမယ်နော်
นี่ติฮอบบี้ไปเปียงแม่เนาะนี่ติฮอบบี้อะไรThank you.
ဲရက်ချင်လို့ရှင်လဲရက်လိုက်ပါဘိုက်ကိုဆက်ပြီးတော့လှုပ်ချင်တဲ့စစ်ပက်ရချင်ရင်ကျွန်တော်တို့ဆက်သွားမယ်နော်ကျွန်တော်တို့ဖြားလေးတစ်ခုယူပြီးတော့လဲလိုက်မယ်ခြေတော့ကိုကျွန်တော်ပြထားတဲ့အတိုင်းပဲ90ဒီဂရီမက်မက်ကလေးဖင်ဖြောင်းကလေးအပေါ်ကိုမြောက်ထားလိုက်မယ်ပြီးရင်လက်ဖမိုးကခြေဖမိုးကိုတွားထိမယ်ထိနိုင်တယ်လားသွားထိမယ်ဖြည်းဖြည်းသွားချင်လဲရတယ်မြင်မြင်သွားချင်လဲရတယ်အခါ20 25 30နိုင်တယ်လားလောက်ပါ3 4 1ဒါပြီးရင်ခြေတော့ကိုကွေးလိုက်မယ်ဒူးကောင်းကွေးပြီးတော့ခါကြတော့ဒူးကောင်းကရင်ဘက်ကိုလာပြီးတော့ထိမယ်နည်းနည်းအရှိဘက်ကိုလှိမ့်လိုက်တာပေါ့နော်ကျွန်တော်ပြထားတဲ့အတိုင်းလေးပဲလက်ကတော့ဖြာနဲ့ကတ်နေမယ်နော်ဒီအနောက်10မိနစ်ကနည်းနည်းခတ်နေလို့အရှိ10မိနစ်ပဲလုပ်ပြီးတော့လဲအားမရဘူးဆိုလို့ရှိရင်အရှိ10မိနစ်ကိုနောက်ထပ်တစ်ခေါက်ပြန်လုပ်လို့ရတယ်เนาะအနောက်10မိနစ်ကိုမလုပ်နိုင်လို့ရှိရင်ပေါ့นี่ติหอบีขณะเลยน้ําแม่เนาะสักกัน30ตะมินิตจ๋าแต่กูสิ้นไปตะหลอกเลยสิ้นที่ผิดยินเปลี่ยนซะมั้ยดูกางนี้โจจนปะหาไอ้ตอนกุยท้ามั้ยละก็อเผ่าเนี่ยพี่ยินเบ่แผ่ခြေတောက်ကချလိုက်တဲ့အချိန်မှာညာဖက်လက်ကချမယ်ပြီးရင်သူ့နေရာပြန်လာမယ်ပြီးရင်ညာဖက်ခြေတောက်ကချပြီးတော့ဘယ်ဖက်လက်ကချမယ်ပြောတာခတ်တယ်လို့နဲ့ကြည့်ပြီးတော့လှုပ်ပေးပါအစပိုင်း3ခါ5ခါလောက်ကနည်းနည်းကြောင်တယ်ရောင်တယ်ဒါပေမဲ့10ခါလောက်လုပ်ပြီးရင်အဆင်ပြေသွားလိမ့်မယ်နော်2 1ဒါပြီးလို့ရှိရင်ကျွန်တော်တို့လက်ကိုဘေးဖက်နှစ်ဖက်ကိုဆန်းလိုက်မယ်ပြီးရင်လက်ကမြေကြီးနဲ့ကတ်နေရမယ်เนาะခြေထောက်ကအဖြောင်းနဲ့ဘယ်ဖက်ကိုလဲလိုက်ညာဖက်ကိုလဲလိုက်လုပ်မယ်အပေါ်ပိုင်းခါအပေါ်ပိုင်းကမလုပ်ပါဘူးခါအောက်ပိုင်းကပဲလုပ်တာပါเนาะဒါကခတ်နေတယ်ဆိုလို့ရှိရင်ဒူးကွေးပြီးတော့လဲလို့ရတယ်ခြေထောက်ဖြောင်းရင်ပိုခတ်တယ်ခြေထောက်ကွေးလို့ရှိရင်ပိုလွှဲတယ်ပြီးရင်ခဏလေးနားမယ်30စက္ကန့်လောက်ပဲနောက်တစ်ခုကကျွန်တော်ပြထားတဲ့အတိုင်းလေးပဲထိုင်လိုက်မယ်ထိုင်ပြီးလို့ရှိရင်လက်ကအနောက်ကိုထောက်မယ်ခြေတော့ကဖြောင်းလိုက်ဆူလိုက်ဖြောင်းလိုက်ဆူလိုက်အဲ့အတိုင်းလေးတွားမယ်နော်
နောက်တစ်ခုကကျွန်တော်ပြထားတဲ့အတိုင်းလေးပဲဒီတိုင်းလေးတွားမယ်เนาะခါးနေရာလေးကို V ပုံစံလေးဖြစ်အောင်လုပ်ထားတယ်ပြီးလို့ရှိရင်ဒီတိုင်းလေးပဲရက်ထားမယ် तू อ่ะဘိုက်ရဲ့အကျော်ကျွတ်သားတွေအရန်ထိတယ်3 2 1 second 30လောက်နားလိုက်မယ်เนาะကျွန်တော်တို့ပက်လက်လဲလိုက်မယ်လဲပြီးလို့ရှိရင်လက်ဖမိုးနဲ့ခြေဖမိုးဘယ်ဖက်လက်ဖမိုးနဲ့ညာဖက်ခြေဖမိုးကိုလာထိတဲ့ဥစ္စာလုပ်မယ်เนาနေတိဆယ်စက္ကန့်လောက်နားမယ်နော်နောက်တစ်ခုကလည်းဒီပက်လက်အလဲနဲ့ပဲခြေတောက်ကိုဖြင်းဖြောင်းလေးပြီးတော့ဆုလိုက်မယ်ဆုပြီးရင်အပေါ်ကို40ဒီဂရီလောက်ထိမြောင်မယ်အောက်ကိုပြန်ချတဲ့အချိန်မှာဖျားကိုမထိဘူးရောက်လွတ်လွနာလေးမှာပဲအပေါ်ကို45ဒီဂရီလောက်ထိတစ်ခေါက်ပြန်မြောင်မယ်ဒီတိုင်းလေးပဲကိုသွားနိုင်တဲ့လောက်သွားပေးပါနေတဲ့ဒါပြီးလို့ရှိရင်ကျွန်တော်တို့ side plan နဲ့ခါပေးတာလေးတွေခြားတဲ့ဟာသွားမယ်နော်သင်တဲ့ဖြစ်ရင်စမယ်ပြီးရင်ပက်ပြောင်းမယ်ဒေါနီတက်ဒါပြီးရင်နောက်တစ်မျိုးပြောင်းမယ်ကျွန်တော်တို့နောက်ဆုံးတစ်ခုပဲကျန်တော့တယ်เนาะကျွန်တော်အခုပြတဲ့အတိုင်းထိုင်ပြီးတော့ခြေထောက်ကလွတ်အပေါ်ကိုမြောက်ထားနိုင်ရင်မြောက်ထားမယ်မမြောက်ထားနိုင်ရင်ခြေဖမိုးကလည်းအောက်ကိုချထားလို့ရတယ်เนาะပြီးရင်ခါဟိုဖက်ဒီဖက်လဲတာပါပဲသေးညောင်းတာဒီဥစ္စာလေအပေါ်ကိုမမြောက်ထားနိုင်ချထားလို့ရတယ်เนาะပြီးလို့ရှိရင်နောက်ဆုံးတစ်ခုရောက်လာပါပြီကျွန်တော်တို့မသက်ရက်ပြီးတော့ခါကြတော့ခြေတောက်ကလက်ကအပေါ်ကိုမြောက်ထားလိုက်ပေါ့เนาะပြီးလို့ရှိရင်ဘယ်ဖက်လက်ဖမိုးနဲ့ညာဖက်ခြေဖမိုးကိုထိတဲ့ဥစ္စာလေးပါပဲဒါကလေအစီမြန်မြန်ချချင်ရင်တရက်ကိုဒီဥစ္စာအခါတရားခါနေရာလောက်လုပ်ပြီးဒါလေးပဲလုပ်အဲ့ဒါပိုက်ကစီတော်တော်ကြတယ်Thank you.
3 2 1ปีบาบีนักคู่สลงปีบีเนาะอะคูจนเราบายกะจั่วตาลีดิอะยังลุถ่าတော့ခါကြောင့်သူ့အချောလျှော့ပေးရမယ်เนาะမလျှော့လို့ရှိရင်မနဲ့ပြန်မလုံနိုင်ဘူးပြီးရင်ရည်တာနဲ့အရန်ပိုက်ခေါက်အရန်နာမှာเนาะအခုကျွန်တော်ပြထားတဲ့အတိုင်းလေးပဲလုံမယ်အပေါ်ကိုဟိုအပေါ်ပိုင်းကိုပေါ့เนาะမြောက်လိုက်တယ်မြောက်လိုက်တဲ့အချိန်မှာကျွန်တော်တို့ဘိုက်ရဲ့ကြွက်သားကိုဆမ်းမိတယ်ဆမ်းမိလို့ရှိရင်သူကကြောကိုဆမ်းမိတော့ကျွန်တော်တို့အဲ့လောက်မညောင်းဘူးဒီဥစ္စာကိုပဲ၃ခါလောက်လုံမယ်เนาะခြေတောက်ကိုဒူကောင်းကိုကွေပြီးတော့လက်ကသွားပြီးတော့ဆွဲထားမယ်ဆွဲပြီးအပေါ်ကိုမြောက်နိုင်တယ်လောက်မြောက်ပေးမယ်သူကအဲ့ဒီဥစားကပောင်ရောလက်ရောအကျော်လျှော့တယ်လို့ဘိုက်ခောက်ရဲ့အကျော်ကိုလည်းလျှော့ပေးတယ်နော်post นคุสลงကိုကိုလောက်ချင်တလောက်လုံနိုင်တယ်အချိန်ကြာနိုင်တလောက်ကြာအောင်လုံလို့ရပါတယ်အဆင်ပြေပါတယ်เนาะပြီးပါပြီကျွန်တော်เนี่ยအတူ9ရက်စလုံးလိုက်လို့ဖို့ဖိတ်ခေါ်တယ်เนาะကျေးဇူးတင်ပါတယ်